အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ကကျွန်တော်တကူရွာမှာစီရဒီ PA ရက်ွက်ရဲ့စိတ်လေးတကူမှာကျွန်တော်ဘရောရိုက်ဖြစ်ပါတယ်ဒီစိတ်ကကျွန်တော်ငယ်ငယ်ကဆိုရေအမြဲချုံနေကြချုံနေကြစိတ်ပေါ့နော်ဟုတ်ပါတယ်အခုကတော့တငယ်ချင်းတွေမစိုးလို့ဆိုတော့မချုပ်ဖြစ်ပါဘူးကျွန်တော်ဒီမှာပြမှာကတော့ဒါတော့တကူရွာရဲ့အထက်ကရလေးတစ်ခုတကူတောင်းပြင်းလေးပေါ့နော်ဒီမှာကျွန်တော်အတူတူကဲလို့ရပါစားလာပါနောက်တစ်ခုပါဒီမှာရေကဆိုကျွန်တော်တငယ်ချင်းတစ်ပိုက်အပျော်ကြီးပျော်ခဲနေရလေးတစ်ခုပါဒီမှာရေရွေချိုးမယ်ပြီးတော့ဂုတ်တွေခွေးတွေငုတ်ပါလေပြီးတော့ဟိုမှာမြင်နေရတဲ့ဒီအလဲကကြောင်းလေးပေါ့နော်ဒီကြောင်းကကျွန်တော်ဘာလုပ်လဲဆိုတော့တကူတကူကတော့ရေကူးတော့ပေါ့ပြီးတော့ခွေးတွေဂုတ်တွေငုတ်တာဒီမှာအရင်ကဆိုပျော်စရာကြီးအခုကတော့တငယ်ချင်းမစိုးလို့လားမသိဘူးမတော်ပြည့်ဘူးပြီးတော့ကျွန်တော်တယောက်တည်းဆိုတော့လည်းပဲမတော်ပြည့်ပါဘူးဟုတ်ဒါလေးလာပြောပြတာပါအားလုံးကျေးဇူးတင်ပါတယ်